ဒီနေ့လေးချင်းခန်းကခုံပေါ်မှာတက်တောင့်တတလေးလုပ်မယ်လက်ကိုနားပေးမှာထားပြီးတော့ကျွန်တော်ဒူးကောင်းတဲ့တံတောင်စင်းနဲ့ထိမယ်နော်ဒီအတိုင်းလေးကို15ခါလုပ်မယ်ကျွန်တော်တို့ခြေထောက်ကိုချလိုက်တဲ့ချိန်မှာအတန်မကြအောင်ထိမ့်ပြီးတော့ချပေးပါဘုံဘုံဆိုပြီးမကြစေနဲ့နော်ဖော့ဖော့လေးပဲချပေးပါဒီဥစားလေးကိုကျွန်တော်တို့15ခါသွားမယ်ဒီနေ့လေးချင်းခန်းလေးတွေကအကုန်လုံးဒီထိုင်ပြီးတော့သွားမယ်အပြင်မှာလည်းမိုးရွာလို့လေအထဲမှာလောက်တာနည်းနည်းလေးတော့မောင်းတယ်တိခန့်ပြီးကြည့်ပေးနော်နေတက်ဟုတ်ပြီဒီဥစ္စာပြီးတော့ကျွန်တော်ဒုတိယသွားမယ့်တစ်ခုကရဘာကြိုးလေးနဲ့သွားမယ်ရဘာကြိုးကိုလက်ကောက်ဝင့်နားမှာထားမယ်ထားပြီးရင်ရှေ့တက်တက်ဆန့်ပြီးတော့ခါကျရဘာကြိုးလေးကိုဘေးကိုကားလိုက်ပြီးတော့ပြန်ဆူလိုက်အဲ့တစ်ခုကိုသွားမယ်เนาะမိတ်ဆွေတို့အရှိကိုတက်တက်ထားမယ်ပြီးလို့ရှိရင်ကျွန်တော်တို့အကားနိုင်ဆုံးထိကားပြီးတော့ပြန်ဆူမယ်ဒီအတိုင်းလေးကိုပဲကျွန်တော်တို့15ခါလုပ်မယ်ရဘာကြိုးကကိုလှုပ်နိုင်တဲ့ရဘာကြိုးကိုရွေးပေးပါရဘာကြိုးတထုပ်ဆိုရင်ပုံမှန်ဆို5ခု6ခုလောက်ပါတယ်အဲ့ထဲမှာကိုနိုင်တဲ့အသင်းအလျှော့လေးပေါ့เนาะအဲ့ဒါလေးကိုကြည့်ပြီးတော့သွားမယ်ဒီဥစ္စာလေးကိုကျွန်တော်လက်ကလေးဖျံဖျောင်းနေတဲ့အပြင်ကိုကားလိုက်ပြန်ဆူလိုက်ကားလိုက်ပြန်ဆူလိုက်ဒါလေးကို15ခါလုပ်ပြီเนาะကျွန်တော်တင်တဲ့နားတွေလည်းသူတို့ဟို2ယောက်ကအပြော့ဆုံးဟာယူတယ်နောက်ထပ်2ယောက်ကနည်းနည်းအလဲလက်နောက်တစ်ယောက်ကလုံးဝအပြင်ကိုရွေးပြီးယူတယ်ကိုလိုချင်တဲ့ဟာလေးနဲ့ကိုနဲ့အဆင်ပြေမဲ့ဟာလေးနဲ့သွားလုပ်လိုက်ပါเนาะ3 2ဟုတ်ပြီနောက်သွားမယ့်တစ်ခုကပေါင်ကိုတစ်ဖက်ချင်းစီအပေါ်မြောက်မယ်ကျွန်တော်ခုပြတယ်လို့မျိုးလိုအပ်ရင်ခုံကိုလက်ကကျွန်တော်ကင်တယ်လို့ကင်ထားလို့ရတယ်တကယ်လို့ခုံကိုကင်စရာမလိုဘူးကိုပြလို့ဒီတိုင်းလေးမြောက်နိုင်တယ်ဆိုရင်ဒီတိုင်းလေးပဲတစ်ဖက်ချင်းစီမြောက်သွားမယ်လက်ကရဲ့ကိုယ့်ရဲ့ bike ကိုသွားပြီးတော့ကင်ထားလို့ရတယ်ကိုယ့်ရဲ့ bike ကအစီလေးဖြစ်ဖြစ်ကျွတ်သားလေးဖြစ်ဖြစ်လှုပ်ရှားနေတာကိုခံစားရလိမ့်မယ်เนาะအတူတူပဲခြေထောက်ကိုချတဲ့ချိန်မှာဖြည်းဖြည်းလေးထိမ့်ပြီးတော့ချမယ်ဘုံဘုံဆိုတဲ့အတန်လေးမကြောက်အောင်လို့သွားပေးပါဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကရဘာကြိုးပြန်ကင်မယ်ရဘာကြိုးလေးကိုကင်ပြီးတော့ကျွန်တော်တို့လက်ရဲ့အဲရင်သားရဲ့အရှိန်အားလေးမှာထားပြီးတော့တစ်ဖက်ကအပြင်ကိုဆွဲမယ်ဆွဲတဲ့အချိန်မှာဆက်နိုင်တဲ့အဆုံးထိကိုဆက်မယ်เนาะနောက်တစ်ဖက်ကကျွန်တော်တို့ရင်ဘတ်နားလေးနဲ့အနီးဆုံးနားလေးမှာထားလိုက်မယ်ကျွန်တော်တို့ရဲ့ရဘာကြိုးကိုကိုယ်ဆွဲနိုင်ဆုံးထိလုံးဝဆန့်ပြီးတော့ဆွဲပေးပါအဲ့ဒီဥစ္စာလေးကိုဘယ်တစ်ခါညာတစ်ခါကို15ခါသွားမယ်เนาะကျွန်တော်ပထမတစ်ကြော15ခါသွားတယ်ဒုတိယတစ်ကြော18ခါသွားမယ်เนาะဟုတ်ပြီနောက်သွားမယ့်တစ်ခုကလွယ်လွယ်လေးပါเนาะလက်ကိုဘယ်ဖက်ဖြစ်ဖြစ်ညာဖက်ဖြစ်ဖြစ်အပြင်ကိုဆန့်ထားမယ်ခြေထောက်ကလည်းအပြင်ကိုသွားမယ်ပြီးလို့ရှိရင်အပေါ်ကိုလက်ကမြောက်လိုက်တဲ့အချိန်မှာခြေထောက်ကအแทးကိုလာတယ်ခြေထောက်ကအပြင်ကိုဆန့်တဲ့အချိန်မှာလုံးဝဖျင်းဖြောင်းလေးဆန့်သွားမယ်လက်ကလည်းအပေါ်ကိုမြင့်လိုက်တဲ့အချိန်မှာဖျင်းဖြောင်းလေးပြန်လာမယ်เนาะဒီဥစ္စာကလေလက်ကိုဆန့်လိုက်မြောက်လိုက်ဆိုတော့လက်မောင်းရဲ့အစီကိုချပေးတယ်ခြေထောက်ကအပြင်ကိုသွားလိုက်အထဲကိုလာလိုက်လို့ရှိရင်ကျွန်တော်တို့ခြေရင်းနဲ့ပေါင်နဲ့အဲဂျားထဲကလေအစစ်ကလေးတွေတချို့လေးချိန်ကလုံးခရောက်ခရောက်ခရောက်ဖြစ်တယ်အဲအစစ်တွေအရန်ကျက်နေလို့အဲ့ဒါလေးကိုနည်းနည်းချောင်ပေးရနော်ဒီဥစ္စာလေးကိုလည်းကျွန်တော်တို့15ခါလုပ်ပေးပါဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကရဘာကြိုးကိုပြန်ကင်မယ်ကင်ပြီးလို့ရှိရင်ရဘာကြိုးကိုကင်ပြီးတော့လက်ကိုအပေါ်ကိုမြောက်ထားမယ်ပြီးရင်တစ်ဖက်ချင်းစီအောက်ဆုံးထိဆွဲတယ်ဒီတိုင်းလေးဆွဲချလိုက်တယ်ဆွဲတဲ့ချိန်မှာအောက်ဆုံးထိဆွဲမယ်နော်အောက်ဆုံးထိဆွဲမှာပို့ပြီးတော့ထိအောင်မယ်ကျွန်တော်တို့ပခုံးအနောက်ကကြွသားကိုလုပ်ပေးတာဒါလေးပဲတစ်ခါညာတစ်ခါကို15ခါပဲနော်
တဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကခဏလုံးကလှုပ်ထားတဲ့ဥစ္စာကိုပတ်ပြောင်းတာပါဒီဘက်လက်ကိုဆက်မယ်ခြေထောက်ကဒီဘက်ထိလာမယ်ပြီးရင်ကျွန်တော်တို့အပေါ်မြောက်လိုက်တဲ့ချိန်မှာခြေထောက်ကပြန်သွားတယ်ဒါလေးကို15ခါသွားမယ်နော်ဟုတ်ပြီနောက်ဆုံးတစ်ခုကိုတွားမယ်เนาะနောက်ဆုံးတစ်ခုကလက်ကခုံလေးကိုကင်ထားလို့ရှိရင်ကင်ထားလို့ရတယ်အားဆိုင်လို့ရတယ်ထိုံလေးထိထားလို့ရတယ်ပြီးရင်ဒူးလေးကိုကွေးပြီးတော့အပေါ်ကိုဒူးကွေးလိုက်ပြန်ဆန်းလိုက်ဒူးကွေးလိုက်ပြန်ဆန်းလိုက်ဘိုက်ကိုအဓိကလုပ်တာเนาะဒီဥစ္စာလေးကိုအခုကျွန်တော်ပြတဲ့အတိုင်းလေးပဲဒီအတိုင်းလေးတွားမယ်ကျွန်တော်တို့15ခါเนาะဟုတ်ပြီကျွန်တော်ခဏလောဒီတစ်ခုကိုနောက်ဆုံးတစ်ခုပြောနေမှာမဟုတ်ကျွန်တော်နောက်ဆုံးတစ်ခုကြံနေတယ်လက်ကိုအပေါ်ကိုမြောက်မယ်အပေါ်ကိုဖင်းဖြောင်းလေးမြောက်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဒီတဒောင်ဆင့်ကိုကွေးအနောက်ကိုကွေးရပါတော့အဲ့ဒီနေရာမှာကျွန်တော်တို့တတိထားမှာကတဒောင်ဆင့်တစ်ခုကဘေးကိုကားမနေဘူးလက်မောင်းကနရွက်ဘေးနားလေးမှာကတ်နေမယ်เนาะဒီအတိုင်းလေးကိုကျွန်တော်တို့ကွေးလိုက်ဆန်းလိုက်ကွေးလိုက်ဆန်းလိုက်15ခါသွားမယ်เนาะအစင်းတစ်ဖြစ်ရင်စမယ်ဒါလေးကို15ခါလုပ်ပြီးပါဒါပြီးလို့ရှိရင်ပထမတကြောပြီးပြီးကျွန်တော်တို့ခဏလာပြီးဒုတိယတကြောသွားမယ်เนาะဒီနေ့လေ့ကျင့်ခန်းကမမောဘူးနည်းနည်းလေးပဲညောင်းလာဟုတ်ပြီပထမတကြော့ပြီးပြီเนาะကျွန်တော်တင်တန်းသားလေးတွေမမှန်တဲ့နေရာလေးတွေကိုလိုက်ပြီးတော့ပြောပြနေရပါပြင်လို့ရတဲ့နေရာလေးတွေအဓိကကတော့ကျွန်တော်အဲ့ဒီခဏလုံးကလုတ်တဲ့ကွက်ကတဒောင်စင်းကဘေးကိုကားနေလို့ရှင်တိတ်မထိပါဘူးတဒောင်စင်းကရှေ့မှာနေပြီးတော့ခါကြတော့လက်မောင်းကနရွက်နာလေးကတ်နေလို့ရှင်ပို့ပြီးတော့ထိရောက်ပါတယ်အဲ့ဒီဥစ္စာကကျွန်တော်လက်မောင်းအောက်ကစီလေးတွေချပေးရပါเนาะဒီနေ့ရဲ့လေ့ကျင့်ခန်းလေးတွေကလွယ်လွယ်လေးတွေပါကျွန်တော်ပထမတစ်ခုကဘိုက်ကိုလုတ်တာเนาะပထမတစ်ခုကဘိုက်လုတ်တယ်ဒုတိယတစ်ခုကလက်မောင်းကိုလုတ်တယ်တတိယတစ်ခုကကျွန်တော်တို့ခြေတော့ပေါင်ပေါ့เนาะပေါင်ကိုအဓိကသွားတယ်နံပါတ်၄တစ်ခုကကျွန်တော်လက်ပဲလက်မောင်းနဲ့ဒီပေါင်ရင်းနဲ့တင်ရဲ့အစစ်ကလေးတွေပေါ့เนาะနောက်တစ်ခုကလည်းလက်မောင်းပဲအဲ့ဒီ rubber ချိုးပါတဲ့ဟာတွေကလက်မောင်းလေးတွေပဲကျွန်တော် rubber ချိုးပါတဲ့ဟာတွေကိုလုတ်တဲ့ချိန်မှာကိုကတကယ်လို့18ခါမရဘူးဆိုရင်15ခါလောက်ပါလုပ်ပြီးတော့3ခါနားမယ်ကျွန်တော်တိုင်ပင်နေကြတယ်ဒီနေ့ရဲ့လေ့ကျင့်ခန်းအတွေ့တော့15ခါပဲလုပ်တော့သူတို့ကတိတ်အားမရဘူးလောက်လာနိုင်ပြီလေလေ့ကျင့်ခန်းတွေဒီလောက်လောက်လာတာဆိုတော့တော်တော်လေးလောက်လာနိုင်တော့ကျွန်တော်တို့ဒီနေ့ဆက်သွားမယ့်ဟာကို18ခါသွားမယ်လို့အားလုံးကဥစ္စာဖြစ်တာပေါ့ agree ရပါတယ်ဒါပေမဲ့အဲ့ထဲမှာတင်နာတယောက်ကသူက18ခါသွားရင်သူမနိုင်ပါကြောင့်လို့ကျွန်တော်တို့ကဒါဆိုရင်15ခါမှရက်ပေးရတယ်ကျွန်တော်ဒုတိယကြော့ကိုစမယ်เนาะအခုဘယ်တစ်ခါညတစ်ခါကို1ကျွန်တော်တို့ဘယ်တစ်ခါသွားမလဲ18ခါเนาะโอเคစပါမယ်ဒုတိယတစ်ခုကဒီ rubber ကြိုးကိုလက်ကောက်ဝတ်မှာထားပြီးတော့တွားမယ်ကျွန်တော် rubber ကြိုးမရှိတဲ့မိတ်ဆွေကဒီတစ်ခုကိုလေရေတန့်ဘူးအသေးလေးနှစ်ခုနဲ့တွားလို့ရတယ်เนาะကျွန်တော်အကုန်လုံးကို rubber ကြိုးနေရာမှာရေတန့်ဘူးတသေးလေးနဲ့တွားလို့ရပါတယ်အစင်းတစ်ဖြင့်ကျွန်တော်လက်ကိုဆန့်ထားမယ်ပြီးလို့ရှိရင်ဘေးကိုကားလိုက်မယ်ပြန်ဆူမယ်အဲ့ဒီဥစ္စာလေးကိုတွားမယ်เนาะဒီဥစ္စာလေးကလေ rubber ကြိုးမရှိရင်ဥစ္စာရေတန့်ဘူးနဲ့တွားပြီးလို့အဆင်ပြေတယ်ကဲစနေပြင်ကျွန်တော်စမယ်เนาะဒါလေးကိုဒီတစ်ခါက18ခါသွားမယ်เนาะ18ခါကိုကားနိုင်ဆုံးတိအဆုံးတိလုပ်ပေးပါ
ုတ်ပြီရဘာချိုးလေးပြီးတော့ကျွန်တော်တို့ခြေထောက်ကိုတဖက်ချင်းစီအပေါ်မြောင်းလိုက်ချလိုက်သွားမယ်เนาะဒီဥစ္စာကိုလုပ်တဲ့ချိန်မှာကျွန်တော်တို့လက်ကခုံကိုထိထားဆရာလို့ရင်ထိမယ်ထိထားဆရာမလို့လို့ရှင်အလွတ်နဲ့သွားမယ်လက်အလွတ်နဲ့သွားလို့ရှင်လည်းရတယ်ဒါမှမဟုတ်လက်ကိုလေကိုယ့်ရဲ့ပိုက်နာလေးကိုသွားပြီးတော့ခန်းစားကြည့်လို့ရတယ်မိတ်ဆွေကတကယ်လို့ပိုက်ခေါက်လေးနဲ့ထူလို့ရှင်အစီလေးတွေလှုပ်နေတာကိုခန်းစားရလိမ့်မယ်မိတ်ဆွေကတကယ်လို့ကြက်သားရှိနေမိတ်ဆွေဆိုလို့ရှင်ကိုယ့်ရဲ့ကြက်သားလေးတွေလှုပ်ရှားနေတာကိုခန်းစားရလိမ့်မယ်เนาะဒါလေးကိုလည်းကျွန်တော်တို့18ခါသွားမယ်ဟုတ်ပြီရဘာကြိုးလေးကိုပြန်ကင်မယ်ကင်ပြီးလို့ရှင်ရဘာကြိုးကိုကျွန်တော်တို့ရင်ပတ်ရှေ့ရနေပြီးတော့တဖက်ချင်းစီရဲ့ရှေ့ကိုအဆုံးထိဆက်မယ်เนาะအဆုံးထိဒီဥစ္စာ18ခါလုပ်ပြီးပါဘီကျွန်တော်တို့နောက်သွားမယ်တခုကခြေထောက်လေးကိုဘေးကိုဆက်မယ်လက်လေးကိုဘေးကိုဆက်မယ်ဆက်ပြီးလို့ရှင်အပေါ်ကိုလက်ကသွားမယ်ခြေထောက်ကအထဲကိုပြန်လာမယ်ဒီတိုင်းလေးကို18ခါလုပ်ပြီးပါเนาะကျွန်တော်တို့လက်ကအပေါ်ကိုမြောက်တဲ့ချိန်မှာဖင်းဖြောင်းလေးနဲ့လာမယ်เนาะခြေထောက်ကအပြင်ကိုသွားတဲ့ချိန်မှာလည်းအဆက်နိုင်ဆုံးအထိသွားမယ်ဟုတ်ပြီကျွန်တော်နောက်တစ်ခုကရဘာကြိုးကင်မယ်ပြီးလက်ကိုအပေါ်မြောက်ထားမယ်တဖက်ချင်းစီအောက်ကိုဆွဲချမယ်ကျွန်တော်တို့ဒီဥစ္စာကိုလည်း15ခါသွားမယ်เนาะ18ခါ sorry 18ခါသွားမယ်ကျွန်တော်မနေ့ကလေးချင်ငန်လေးတွေကတော်တော်လေးညောင်းလို့ထိုင်ထလေးတွေတော်တော်များတော့လေတော်တော်ညောင်းတော့တင်းနန်းနားလေးတွေကဒီနေ့ဆက်ပြီးတော့ထိုင်ထတွေပါပါလို့ရှိရင်မလုံနိုင်ပါဆိုလို့ကျွန်တော်လွယ်တာလေးကိုလည်းတွားတယ်เนาะဟုတ်ပြီကျွန်တော်တို့ဘက်ပြောင်းပြီးတော့ခြေထောက်အလက်နဲ့ခြေထောက်ကိုဘေးကိုဆန့်ထားမယ်ပြီးရင်အပေါ်သွားတဲ့ဟာလေးကိုသွားမယ်เนาะကျွန်တော်ဒီနေ့ကအပြင်မှာမိုးရွာလို့မိုးရွာထားတာပေါ့เนาะမိုးတော့မရွာတော့ဘူးမိုးရွာထားတော့ခါကြတော့အထဲမှာပဲလှုပ်လိုက်တယ်ပြီးမနေ့ကတော်တော်မောတော့ဒီနေ့လွယ်တာသွားမယ်ဆိုတော့ကျွန်တော်ခုံလေးနဲ့သွားဖို့စိတ်ကူးတော့အထဲမှာပဲလှုပ်လိုက်တယ်အပြင်ကလင်းပြီးအထဲကမောင်တော့ခါကြတော့လေနည်းနည်းလေးတော့ဗီဒီယိုကတိတ်အစင်မပြေဘူးနည်းနည်းမောင်နေတယ်လို့ပဲเนาะတိတ်ခံပြီးကြည့်ပေးပါဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုအပေါ်ကိုမြောက်ထားမယ်ပြီးလို့ရှင်လက်ကနောက်ကိုကွေးမယ်ကွေးပြီးတော့ပြန်ဖြောင်းတဲ့ဟာလေးကိုသွားမယ်เนาะဒီဥစ္စာလေးကလေကွေးတဲ့ချိန်မှာကျွန်တော်ခဏတော့ပြောထားသလိုပဲလက်မောင်းကနားဘေးမှာရှိနေမယ်တတောင်ဆင်းကအရှိဖက်ကိုဦးတည်မယ်ဘေးကိုမဟုတ်ဘူးခဏကျွန်တော်ပြတဲ့ဘေးလိုမျိုးမဟုတ်ဘူးเนาะရှေ့ကိုဦးတည်ပြီးသွားမယ်ဒါလေးကို18ခါလုပ်ပေးပါဟုတ်ပြီကျွန်တော်တို့ဒုတိယကြော်ရဲ့နောက်ဆုံးတစ်ခုရောက်ပြီเนาะခြေထောက်လေးကိုမြောက်လိုက်ုံပဲလက်ကအားပြုလဲရတယ်ထိမ့်မဲ့ထိမ့်ထားလဲရတယ်ကိုအစင်ပြေတလို့လေးသွားလို့ရတယ်เนาะဒီဥစ္စာလေးကိုလည်း18ခါလုပ်ပြီးပါเนาะ
ဟုတ်ပြီကျွန်တော်လို့နံပါတ်3ချောမြောက်လဲပြီးသွားပြီเนาะနံပါတ်3ချောမြောက်ပြီးသွားပြီဒီနေ့သွားတဲ့လေ့ကျင့်ခန်းလေးတွေကအဓိကကတော့ဘိုက်နဲ့လက်မောင်းကိုအဓိကသွားတယ်အဲကျွန်တော်တို့ဘိုက်ကတော့ခဏလောကနောက်ဆုံးလုပ်တဲ့တစ်ခုရယ်ပြီးလို့ရှိရင်လက်မောင်းကတော့အခုဒီဥစ္စာဆိုရင်လက်မောင်းလေးလဲအပေါ်ကထိတယ်ပြီးရင်ကျွန်တော်တို့ဒီခြေထောက်ကအသွားလာနာလေးမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အဲတင်နဲ့ပေါင်ရဲ့အဆက်နာလေးကအယိုးစစ်လေးတွေကိုလဲသူကချောင်ချောင်ချီချီလေးလုပ်ပြီးတဲ့အဆုံကိုတော့လေ့ကျင့်ခန်းလုပ်တဲ့ချိန်မှာအဲ့နာလေးကခရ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 ဆိုပြီးမိနေတဲ့ဟာလေးတွေနည်းနည်းတက်တာသွားမယ်เนาะသူကသွေးပူတက်တာလေးပါပဲဒီနေ့လေ့ကျင့်ခန်းကအရင်မမောဘူးဒါကြောင့်အားလုံးပို့ပြီးတော့လုပ်နိုင်မယ်လို့ထင်တယ်เนาะနောက်တစ်ချော့ကိုအစင်တေးလောက်ထားပေးပါစမယ်เนาะဒီဥစ္စာလေးကိုကျွန်တော်တို့18ခါသွားပါမယ်ဟုတ်ပြီနောက်သွားမယ့်တစ်ခုက rubber joe လေးနဲ့ကျွန်တော် rubber joe လေးကိုလက်ကောက်ဝင်းနားလေးမှာဆွတ်ထားမယ်ဆွတ်ထားပြီးရင်လက်မောင်းကိုအရှိကိုသွားမယ်အရှိတဲ့တဲ့သွားမယ်ပြီးလို့ရှိရင်လက်မောင်းလေးတွေကိုဘေးကိုဆက်နိုင်တဲ့လောက်ဆက်မယ်ဆက်ပြီးပြန်လာမယ်ဒီတိုင်းလေးသွားမယ်ဒါလေးကို18ခါလုပ်ပေးပါနော်ဟုတ်ပြီကျွန်တော်တို့ဒီဥစ္စာလေးပြီးလို့ရှိရင်နောက်သွားမယ့်တစ်ခုကခြေထောက်လေးကိုတစ်ဖက်ချင်းစီအပေါ်မြောက်တဲ့ဟာလေးသွားမယ်เนาะဒီဥစ္စာလေးကိုလည်း18ခါလုပ်ပေးပါကျွန်တော်လက်ကိုအနောက်ကိုပြန်ငိုကင်ထားချင်ရင်လည်းကင်လို့ရတယ်မကင်မဲနဲ့လေအလွတ်သွားလည်းရတယ်ဖိုက်လေးကိုသွားပြီးတော့ခန်းစားပြီးလည်းရတယ်အဆင်ပြေသလိုလေးပါပဲเนาะဟုတ်ပြီကျွန်တော်တို့နောက်တစ်ခုက rubber joe လေးကင်ပြီးတော့ rubber joe လေးကိုရင်ပတ်ရှိမှထားပြီးတော့တစ်ဖက်ချင်းစီအဆုံးထိဆွဲမဲ့အရှိကိုပြီးလို့ရှင်နောက်တစ်ဖက်ပြောင်းမယ်ဒီဥစ္စာလေးကိုလည်း18ခါလုပ်ပေးပါเนาะဟုတ်ပြီကျွန်တော်နောက်တွားမယ့်တစ်ခုကလက်ကိုဘေးနားမှာခြေထောက်ကိုဘေးနားမှာတွားပြီးတော့ပြန်လာတဲ့တစ်ခုကိုတွားမယ်เนาะအစစ်လေးဖြင့်စမယ်ဒါလေးလဲ18ခါပဲကျွန်တော်အထဲမှာတင်နန်းသားတချို့ကသူကလှုပ်လာနိုင်တော့လေသူက20လောက်တယ်အားကြောင့်မလို့ကျွန်တော်တို့ပြန်တိုင်ပင်လိုက်ပြီးတော့နောက်တစ်ကြောကျရင်20လောက်ဖို့ဆုံးဖြတ်လိုက်တယ်เนาะဟုတ်ပြီ rubber joe ပြန်ကင်မယ်ပြီး rubber joe ကိုကင်ပြီးတော့အပေါ်ကိုလက်မြောက်ပြီးလို့ရှိရင်တစ်ဖက်ချင်းစီအောက်ကိုဆွဲတဲ့ဟာလေးကိုသွားမယ်เนาะအစင်းလေးဖြစ်ရင်ဒီဥစ္စာလေးစမယ်ဒီတစ်ခေါက်တော့18ခါပါပဲเนาะကျွန်တော်တို့ကလေမနေ့လုံးကတော်တော်လေးမောထားတယ်ဒီနေ့နည်းနည်းလွယ်တာလေးတွေသွားတယ်ဒါပေမဲ့တချို့လူတွေအတွက်ကြတော့လည်းအရန်လွယ်နေတယ်ဒါကြောင့်မို့လုံနိုင်တဲ့လူတွေက20ထိသွားချင်တယ်တိတ်မလုံနိုင်တဲ့လူက15ခါနဲ့ကိုတော်တော်လေးမောနေတယ်
ni de hobi chon nau twa me de khu ga pat pyang pi lo lat ko a pyin ko san tha me pyin a po pyan la de ha le ko le de yo sa le ko pat pyang tha me no da le ko 18 kha twa me ဘီကျွန်တော်တို့နောက်သွားမဲ့တစ်ခုကလက်လေးကိုအပေါ်မြောက်မယ်မြောက်ပြီးလို့ရှိရင်အဲတရောင်စစ်လေးကအနောက်ကိုကွေးလိုက်လက်ပြန်ဆန်းလိုက်ဒီဥစ္စာလေးကို18ခါသွားမယ်နော်ဟုတ်ပြီကျွန်တော်တို့ဒီတကြောရဲ့နောက်ဆုံးတစ်ခုကိုသွားမယ်เนาะကျွန်တော်တို့လက်လေးကခုံလေးကိုနည်းနည်းအားပြွင့်ပြူထားမယ်ပြီးဒူကွေးလိုက်အပေါ်မြောက်လိုက်ချလိုက်အပေါ်မြောက်လိုက်ချလိုက်ဒီတိုင်းလေးကိုကျွန်တော်တို့18ခါလုပ်ပေးပါဟုတ်ပြီကျွန်တော်တို့ခဏလေးနားမယ်เนาะခဏလေးနားမယ်လုံးရင်းနဲ့နည်းနည်းအားသိမ့်မရှိတော့တချို့တင်တန်းသားတွေလုံးတဲ့အချိန်မှာသူကလေအဲလက်ကိုခဏလောကျွန်တော်လက်ကိုအပေါ်မြောက်ပြီးတော့နောက်ကိုဟိုကွေးတဲ့ဟာပေါ့เนาะလက်ကိုအပေါ်မြောက်ထားတဲ့နောက်ကွေးတဲ့ဟာသူကလေလက်ကအဲအရှိရောက်နေတယ်မြင်းခေါင်းရဲ့အရှိရောက်နေတယ်မဟုတ်ဘူးသူကခေါင်းရဲ့နောက်ကိုကျွန်တော်ပြတဲ့နေရာနားလေးအဲ့နေရာနားလေးရောက်ရမှာအဲ့ဒါမှကျွန်တော်တို့လက်မောင်းရဲ့အစီလေးတွေချမိမှာအရှိမှဆိုတိတ်မထီရောက်ဘူးเนาะပြီးရင်သူကဒီဥစ္စာကိုသွားတဲ့အချိန်မှာကျွန်တော်ဘေးကိုမကားဘူးအရှိတက်တဲ့ကိုသွားမယ်ဒါလေးကလေအားရှိတဲ့အချိန်ညတော့နည်းနည်းထိမ့်ပြီးတော့သွားနိုင်တယ်လှုပ်ရင်းလှုပ်ရင်းနဲ့အားသိမ့်မရှိတော့ဘူးအားသိမ့်မရှိတော့တဲ့အချိန်မှာသူကလက်ကကားရွာတာလို့လက်ကအနောက်ကိုတိတ်မရဘူးနေရွက်နားလေးမရောက်ပဲနဲ့လေဒီမျက်နှာရဲ့အရှိဖက်ကိုရောက်နေတာလို့အဲ့လိုမျိုးလေးတွေဖြစ်သွားတတ်တယ်เนาะကျွန်တော်ဒီရဘာချိုးကိုကင်ပြီးတော့အရှိကိုသွားတဲ့တခုလည်းအတူတူပဲလှုပ်ရင်းနဲ့အားမရှိတော့ခါကျအဆုံးထိမရောက်ဘူးတိလားအဆုံးထိမရောက်ပဲနဲ့တင်းမနေဘူးကိုကလေဟိုအရှိကိုဆွဲလိုက်တယ်ဆိုရုံတော့ပဲရှိတယ်ဟန်ပဲကျန်တော့တာပေါ့နော်အဲ့မျိုးမဟုတ်ဘဲနဲ့ကျွန်တော်တို့အဆုံးထိသွားမှအဆင်ပြေမှာเนาะရဘာချိုးကိုဆွဲရင်လည်းအဆုံးထိသွားမယ်ကျွန်တော်တို့လှုပ်တဲ့ဟာတိုင်းကိုအတက်နိုင်ဆုံးဟန်မဟုတ်ဘဲနဲ့လေအဆုံးထိသွားနိုင်အောင်လုပ်မယ်ဒီနေ့လေးကျင်ငန်းလေးကမောလဲမမောဘူးခက်လဲမခက်ဘူးညောင်းတော့နည်းနည်းလေးညောင်းတာပေါ့နော်ဒါကြောင့်မလို့ဟန်မဟုတ်ဘဲနဲ့အဆုံးထိလှုပ်ရအောင်ပါမိတ်ဆွေတို့အဆင်သင့်ဖြစ်လို့ရှိရင်ကျွန်တော်တို့နောက်တစ်ကြော့ကိုစားဖို့ပြင်ထားရအောင်เนาะနောက်တစ်ကြော့ကိုစားတဲ့အချိန်မှာဟန်ပဲမဟုတ်ဘဲနဲ့အထီးထီးရောက်လေးသွားမယ်ပြီးလို့ရှင်ကျွန်တော်တို့အခါ20စီသွားမယ်เนาะဒီတစ်ခေါက်အခါ20စီသွားမယ်ရနိုင်ရပါတယ်လုံနိုင်ကြပါတယ်เนาะအစင်တစ်ဖြစ်ရင်လက်ကိုနားပေးနားမှာထားမယ်ပြီးရင်ကျွန်တော်တို့ဒူကောင်းတောင်စင်စားထိမယ်ဒါလေးကိုအခါ20လုပ်ပေးပါเนาะဟုတ်ပြီနောက်သွားမယ်တခုကျွန်တော်တို့ဒါရဘာကျိုးကိုလက်ကောက်ဝတ်မှာထားမယ်ပြီးလို့ရှိရင်ကျွန်တော်ဘေးကိုကားမယ်ပြန်စုမယ်ဒါလေးကိုလည်းအခါ20လုပ်ပေးပါเนาะကျွန်တော်တခုနဲ့တခုကြားထဲကို5စက္ကန့်လောက်တော့ကျွန်တော်နားလိုက်တယ်အကုန်လုံးလုပ်ပြီးတဲ့အချိန်လဲ5စက္ကန့်လောက်နားလိုက်တယ်အခါ20သွားတော့မှာဆိုတော့လေで
ဟုတ်ပြီ50စက္ကန့်လောက်နားမယ်နောက်သွားမယ်တခုကပေါင်ကိုတစ်ဖက်ချင်းစီအပေါ်ထိမြောက်တဲ့ဟာလေးကိုသွားမယ်နော်ဒီဥဆောင်သွားတဲ့ချိန်မှာကိုပိုက်ကိုကိုခန်းစားပေးပါစီလေးတွေကျလာမယ်ပေါင်ကအဲပေါင်အလေကပေါင်ရင်းမဟုတ်ဘူးအဲ့ရကျွတ်သားလေးတွေတင်းနေလိမ့်မယ်နော်အခါ20လောက်ပြီနော်ဟုတ်ပြီနောက်သွားမယ့်တစ်ခုကရာဘာကြိုးလေးကင်မယ်ရာဘာကြိုးလေးကိုအရှိကိုဆွဲမယ်ခဏကျွန်တော်ပြောတဲ့အတိုင်းပဲဟန်လေးမဟုတ်ပဲနဲ့အဆုံးထိဆွဲပေးပါအခါ20လုံးမယ်အဆုံးထိကိုဆွဲပေးပါနော်ဟုတ်ပြီဒါလေးပြီးတော့ကျွန်တော်တို့လက်နဲ့ခြေတောင်အပြင်ကိုသွားမယ်ပြီးလို့ရှိရင်အပေါ်ကိုမြောက်လိုက်အထဲကိုလာလိုက်ဒါလေးကိုသွားမယ်အခါ20ပါပဲเนาะဒါလေးကလွယ်ပါတယ်ဟုတ်ပြီရာဘာကျိုးနဲ့လှုပ်တဲ့နောက်တစ်ခုကိုသွားမယ်ရာဘာကျိုးကင်ပြီးလက်ကိုအပေါ်ထိမြောက်ထားမယ်ပြီးရင်အောက်ကိုတစ်ဖက်ချင်းစီဆွဲမယ်နော်စစ်တဖြစ်ရင်စမယ်ဒီဥစ္စာလေးကိုလည်းအခါ20လှုပ်ပေးပါနော်ဟုတ်ပြီတင်းနေတာရောဘာကျိုးဆွဲတဲ့ချိန်မှာလက်ကမမှန်လို့အဲ့ဒါလေးတစ်ချက်လောက်ပြန်ပြလိုက်တယ်เนาะကျွန်တော်နောက်သွားမယ့်တစ်ခုကလက်နဲ့ခြေတော့ကိုဘေးကိုဆန်းထားမယ်ပြီးလို့ရှိရင်လက်ကပေါ်သွားမယ်ခြေတော့ကထဲကိုလာမယ်ဒါလေးကိုအခါ20လောက်ပြီเนาะဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုအပေါ်မြောက်ထားမယ်ပြီးလို့ရှိရင်ကျွန်တော်တတောင်ဆင့်ကကွေးလိုက်ဆန်းလိုက်သွားမယ်เนาะလက်ကိုနားဘေးနားမှာထားပါအရှိကိုအရင်မရောက်စေနဲ့เนาะအခါ20ပါပဲThank you.
ုတ်ပြီကျွန်တော်တို့5စက္ကန့်လောက်လာမယ်5စက္ကန့်လောက်လာပြီးသွားမယ်တခုကဒီတချို့ရဲ့နောက်ဆုံးတခုခြေထောက်လေးဆူလိုက်ပြန်ချလိုက်ဒါလေးကိုအခါ20လုပ်ပေးပါတော့ပြီကျွန်တော်တို့အခုပြီးတာကငါးကြော့15ကြိမ်က2ကြော့18ကြိမ်က2ကြော့20က1ကြော့အခုနောက်ထပ်20ကို1ကြော့သွားအောင်မယ်အဲ့ဒီဥစားပြီးလို့ရှိရင်ကျွန်တော်တို့နောက်ဆုံးတစ်ခုကိုပြန်သွားအောင်မယ်ဒီနေ့တင်နေတာတွေတော်တော်လေးလုံနိုင်တယ်ဒီနေ့ဥစားလေးတွေကအရင်မမောတော့ခါကြလေအားလုံးမနေ့လုံကလှုပ်ထားတာမောပေမဲ့အဲလုံနိုင်သွားကြတာပေါ့နော်ဒါကြောင့်မို့ဒီနေ့လောက်တဲ့အချိန်မှာအလုံးအရန်ကြီးအဲမလုံနိုင်တော့ဘူးပါညာအဲ့လိုမျိုးတိတ်မရှိဘူးဆက်လုံနိုင်လေးလားမေးတယ်ဆိုလို့ရှင်လည်းအလုံးကဆက်လုံနိုင်လေးတယ်ဆက်သွားမယ်အဲ့လိုမျိုးလေးတွေကြီးပဲနားလဲအကြကြီးမနာဘူးဒါကြောင့်မို့ဒီနေ့တော်တော်လေးအဆင်ပြေတယ်လို့ပြောရမှာပေါ့နော်ကျွန်တော်တို့အဆင်ပြေဖြစ်လို့ရှိရင်ဒီတကြောကိုသွားမယ်နော်အခါ20နော်ကျွန်တော်ဒူးကောင်းတဲ့တရောင်စင်းလေးကိုထိမယ်အခါ20လောက်ပေးပါဟုတ်ပြီကျွန်တော်တို့အခုသွားမယ့်တစ်ခုကဒီ rubber ဂျိုးလေးကိုလက်ကောက်ဝတ်မှာထားမယ်ပြီးလို့ရှိရင်လက်ကိုရှေ့ကိုတန်းတန်းလေးသွားမယ်ပြီးရင်ကျွန်တော်တို့လက်ကိုအကားနိုင်ဆုံးထိကားပြီးပြန်ဆုတဲ့ဟာလေးကိုသွားမယ်เนาะဒီဥစ္စာတစ်ခုနဲ့တစ်ခုကြားထဲမှာ5စက္ကန့်ပဲเนาะ5စက္ကန့်ပဲနားပါမယ်အစစ်တဖြစ်စမယ်ဒီဥစ္စာလေးကိုအခါ20လောက်ပြီเนาะဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကပေါင်ကိုတစ်ဖက်ချင်းစီမြောက်တဲ့တစ်ခုเนาะတစ်ဖက်ချင်းစီမြောက်မယ်ဒီဥစ္စာလေးကိုသွားတဲ့အချိန်မှာကျွန်တော်တို့လက်ကဘိုက်မှာသွားပြီးတော့ထိပြီးဘိုက်ကိုခန်းစားပေးလို့ရရယ်เนาะဒါလေးကိုလည်းအခါ20လောက်ပေးပါဟုတ်ပြီကျွန်တော်တို့5စက္ကန့်လောက်နားပြီးလို့ရှိရင် rubber ဂျိုးလေးကင်ပြီးတော့ rubber ဂျိုးလေးကိုရင်ပက်ရှေ့မှာထားပြီးလို့ရှိရင်အဆုံးထိဆွဲမယ်ဘယ်တစ်ခါညာတစ်ခါကို1အခါ20လောက်ပဲเนาะH
ုတ်ပြီကျွန်တော်တို့5စက္ကန့်လောက်နားပြီးလို့ရှိရင်ခြေထောက်ရောလက်ရောဘေးကိုဆန့်ထားမယ်ဆန့်ပြီးရင်ကျွန်တော်တို့အပေါ်ကိုလက်ကပေါ်သွားမယ်ခြေထောက်ကပြန်လာမယ်ဒီဥစ္စာလေးကိုလည်းအခါ20လုပ်ပေးပါတော့ဟုတ်ပြီနောက်တစ်ခုကရဘာကြိုးလေးကိုကင်ပြီးတော့လက်ကိုပေါ်မြောက်ထားမယ်ပြီးရင်အောက်ကိုအဆုံးထိဆွဲပေးပါနော်အဆုံးထိကိုဆွဲပေးပါဘယ်တစ်ခါညာတစ်ခါတစ်အခါ20ပဲဟုတ်ပြီနောက်သွားမယ်တခုကကျွန်တော်တို့လက်နဲ့ခြေထောက်ကိုဘေးကိုဆန့်တယ်ပက်ပြောင်းပြီးတော့သွားတာဒါလေးကိုလည်းကျွန်တော်တို့အခါ20လုပ်ပေးပါဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကလက်ကိုအပေါ်မြောက်ထားမယ်ပြီးရင်ကျွန်တော်တို့တံတောင်ဆင့်လေးကိုအနောက်ကိုကွေးလိုက်မယ်ပြန်ဆက်မယ်ကွေးလိုက်မယ်ပြန်ဆက်မယ်အခါ20ပဲเนาะဟုတ်ပြီဒီတကြော့ရဲ့နောက်ဆုံးတစ်ခုပေါ့နော်ကျွန်တော်တို့ဒူးဘူးလေးကိုအပေါ်ကိုမြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်ဒါလေးကိုအခါ20လုပ်ပေးပါဒီတို့ကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော်ပြောတာလေးတွေကိုတဘောကြရယ်ဆိုရင်ကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးပါအောင်နော်ကျေးဇူးများတင်ပါတယ်နှစ်တဟုတ်ပြီကျွန်တော်ဒီနေ့လေ့ကျင့်ခန်းလေးတွေအကုန်လုံးပြီးသွားပါပြီမိတ်ဆွေတို့ဒီထိလိုက်လုပ်တဲ့မိတ်ဆွေတွေအားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်